Bhakalu Buzoya on Kamya Namo Tata Bhagavato Arahato Taman Tambu Dada Arahato Lumin Name Pyama Mindu I Wisin Ukai Buzo Atugo Kanyuro Mutai Dado Taman Tambu Dada Mabau Mabyantaya Munyampi Ngatanyi Ya Dama Lungzong Deya Bungu Ago asinti miendo mudo miya swabaya. Bhagavato gono gupa nindu kwa piso no mudo miya swabaya. Tatalu na piyama tatawadu I seyadesu se pieto mudo miya swabaya. Bhauta tesa liwa miya deya gu paicha tenden di miendo mudo miya swabaya. Tesa le engurai miyue. Mya ဖြင့်ဝင်တွင်တပည့်တွေကိုလည်းသိစေတော်မူသောမြတ်စွာဘုရား။ဘဂဝါဣတရိယသတိပုံချောင်းလီနှင့်စုံညီပြီးဝါတော်မူသောမြတ်စွာဘုရား။ကိုရောမြတ်၏စိတ်တော်ကိုစိုးပိုင်နိုင်နေတော်မူခြင်းဒီဥသောဣတရိယဘုံတော်။မဖို့နိဗ္ဗာန်ကိုရသောလောကုတ္တရာတရားဒီဥသောဓမ္မဘုံတော်။ ဟုတ်တိုင်းမှန်စွာသုံးပြသောလောကတွင်ပြန့်နှံ့ကျော်စောခြင်းဒီဥသောယသဘုံတော်အင်္ဂါကြည်ငယ်တည်တဲ့ပြည်ဖြူအချိုးတစသတ်ပဲတော်မူခြင်းဒီဥသောသီရိဘုံတော်အလိုတော်ရှိတိုင်းမဆိုင်ခဏပြည်စီပြည်စုံတော်မူခြင်းဒီဥသောကာမဘုံတော်အရဟတမေညာသဗ္ဗညတဉာဏ်တိုင်အောင်ရစေနိုင်သည့် ຈັງໄຂຈີມາໂຊວະລິຍາໂຣດີບຸດໍປາຍາດະບົງໂຣກົງໂຣກຸບານຫນິນດະກວາບົງໂຣ 6 ဖရာတပီတော်တပီတော်မှာအပေါင်းတို့သည်ပဋိသန္နေနေခြင်းဆေယဥခြင်းဆေယနာခြင်းဆေယသိခြင်းဆေယပေါင်းတို့ဤကေယကုံရညင်ရဖြစ်သောနိဗ္ဗာန်ရွှေပြီးမြတ်သူဝိဘဝတူတူနှင့်ရလွယ်ရောက်လွယ်ကြင်ကြံကြိုးစားအားထုတ်နိုင်ကြကုန်သောအမျိုးကောင်းသားယရနာအမျိုးကောင်းသမီးယရနာများဖြစ်ရပါလူဤအရှင်မြတ်ဖရာ ဖရာအမြတ်ဆုံးယရနာတရားအမြတ်ဆုံးယရနာတန်ခါအမြတ်ဆုံးယရနာယရနာသုံးပါးဥထိတ်ထား၍သီလကုန်တမာတိကုန်ပညာကုန်ဓမ္မကုန်တို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးဘူဇောဖူးမြောမှလျော့ကတော်ကြရအောင်ခမညာဩကာသ ဩကာသဩကာသကာယကံဝစီကံမနောကံတပ္ပဘောတခသိံသောအပိတုဟုပြောပါစေခြင်းအကျိုးမှာပထမဒုတိယတတိယတတိယသုတိယမြောက်အောင်ဖရာယရနာ တရားယရနာတံဃာယရနာယရနာမြတ်သုံးပါးကိုအယုအသိအလေးအမြတ်လက်ဆုံးမူ၍ရှိခိုးပူဇော်ပူဇော်မြေရောဘုရားပါတိအရှင်ဖရာတရှိကြမ္မာစေချမ်းသာ၍တို့ရဆန္ဒပြီးဝစီကြောင့်ကောင်းမှုမင်္ဂလာဖြစ်ပါစေယအလုံးငါ ဖရာမြတ်ဆုံးယရနာတရားမြတ်ဆုံးယရနာသံဃာမြတ်ဆုံးယရနာဤယရနာမြတ်သုံးပါးတို့အား
ရှုသေးမြတ်နုနဲ့ဆုံမိုးရွေရှိခိုးပူဇော်ဖူမျောမန္တရောဂရောချသောတကိစ္စကာရဝပနာမကုသိုလ်စေရနာဖြာပြတို့ကြောင့်ယနေ့ခါမှစာပြေတရှိခြင်းဇမ္မာခြင်းခေါ်အပ္ပလပြေဝခြင်းညံပညာကြည်ခြင်းစရှိသောကောညုချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီနေနိဗ္ဗာန်ရောက်ကြံသူတော်ကောင်းတို့၏ခြင်းတရားကိုကြံကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၏ Sami Tangandra Nangi Sami Dudiyambi Bodhandra Nangi Sami Dudiyambi Damandra Nangi Sami Dudiyambi Tangandra Nangi Sami Dudiyambi Dadiyambi Bodhantara Nangi Sami Dadiyambi Damantara Nangi Sami Dadiyambi Tangantara Nangi Sami Dadiyambi Bodhantara Nangi Sami Dadiyambi Damantara Nangi Sami Dadiyambi Damantara Nangi Sami Nagadam Ubodata Dilanda Mandarugan Gatawa Abamadi Natambadita Father
ဝါကောင်းနာဘီကျော်စတိရဲ့နှစ်ထောင်စကုခုနှစ်ဩဂုတ်လ၂၉ရက်ကျသပရိနေ့မန္တိတန်ဒိတာကြီးပြုံးတွင်ခရိုင်ပြုံးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မဒါယသာသနာစင်တာကျောင်း၌ဓမ္မရတိမဟာဓမ္မတပါဓမ္မယုံကျောင်းတော်ကြီးတွင်ဆင်ခြင်းမှပြုလို့အပ်သည်ဝါတွင်ကာလဓမ္မပူဇာထုဓမ္မတပင်ခန္ဓာ၌ ထေမြတ်တို့၏မှတ်တရားစကားများအပိုင်း154တရားဒေသနာတော်ယန္တာဖြစ်သူရောက်သွားတဲ့သူတော်စင်သူတော်မြတ်ပုဂ္ဂိုလ်တွေဟာဘဝနဲ့ပတ်သက်ပြီးသူတို့ရဲ့ ကိုယ်ထွေးအမတ်တရားစကားတွေပဲဖြစ်စေဆုံးမဩဝါဒပေးတဲ့အနေနဲ့လိုက်နာကျင့်သုံးရမယ့်အချက်တွေဖြစ်စေလမ်းညွှန်ဩဝါဒပေးခဲ့တဲ့အမတ်တရားစကားပြကိုပိဋကတ်စာပေးမှာမှတ်တမ်းတင်ထားတာဖြစ်တယ်ဒီကနေ့ဂေါတမမထေရမြတ်ရဲ့အမတ်တရားစကားကိုနိုင်မှတ်သားမှာဖြစ်တယ် ဒီပဋိပညာရဲ့အတိတ်ဘဝကိုတိတိပပရှင်းပြထားတာမရှိဘူးသို့သောဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကောရဘပုဒ်ရဲ့တထမှာတရားတို့တရားမြတ်ရားတဲ့ပုဂ္ဂိုလ်တွေယန္တာဖြစ်ကိုရောက်သွားတဲ့ပုဂ္ဂိုလ်တွေဟာရှေးဘဝကာလတွေမှာ ဝိဝတ္တပဏိတယကုသိုလ်လို့ခေါ်တယ်။တန်တရာအဝဆင်းကလွတ်ကင်းစေနိုင်တဲ့ကုသိုလ်ကောင်းမှုတစ်ခုကိုလုပ်ပြီးတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်မယ်ဆိုတာသိကြတယ်။အခုဂေါရမမထေရမြတ်ဟာလည်းပဲတော့ငယ်တဲ့အတိတ်ဘဝကထူးထူးကဲကဲဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဆိုတာတွေကိုဖြည့်စည်းအထောက်ခဲ့တယ်။ တန်တရာမှာခရီးသွားနေကြတဲ့ဆိုတာဘဝနဲ့အနိစ္စဆုံးကိုလုခဲ့တဲ့ကံကနေပြီးတော့ဘဝတစ်ခုကိုပို့ဆောင်တာဖြစ်တယ်။အဲ့လိုပို့ဆောင်တဲ့နေရာမှာကုသကံအရှိန်ကြီးမာတဲ့အခါပဲဖြစ်စေအကုသကံအရှိန်ကြီးမာတဲ့ဖြစ်စေကံတရားကအရှိန်ကြီးမာနေရင်တော့ထိုကံရဲ့အကျိုးပေးရပုံမွားတွေကိုရောက်တတ်တယ်ပေါ့။ သို့သောကုသကံကတလောင်းလည်းအရှိန်မရှိဘူး။အကုသကံလည်းပဲအရှိန်ကြီးတာမရှိဘူး။ဆိုလိုတာကလူ့ဘဝရောက်တဲ့အခါမှာအနန္တရိယကံလို့ခေါ်တဲ့မိဘနှစ်ပါးကိုတတ်တဲ့ပဏ္ဏတိပတ္တကံကိုကျူးလွန်တယ်။ယန္နာကိုတတ်တဲ့ကံမျိုးကိုကျူးလွန်တယ်။ တန်ခါသင်ခွဲတဲ့ကံမျိုးကိုကျွလွန်တယ်မြတ်စွာဘုရားအာပြမလို့ရစိတ်နဲ့တန်ရနာတရားဖြစ်အောင်ကြိုးလုပ်ခဲ့တယ်ဆိုတဲ့အဲ့ဒီပုဂ္ဂိုလ်တွေကတော့ဒီကံကိုတွန်းလှန်ပြီးတော့တခြားကံကအကျိုးပေးနိုင်စွာမရှိဘူး။တမန်ကံတွေကတော့ကုသကံနဲ့အကုသကံဟာအပြိုင်နေကြတာလားဖြစ်တယ်။အပြိုင်နေတဲ့အခါမှာ ကုသကံကအင်အားကောင်းတယ်ကိုလို့တဲ့ကုသကံကအင်အားကောင်းတယ်ဆိုတဲ့အခါမှာဘဝကုကံဤလေးမှာအင်အားကောင်းတဲ့ကုသကံခွင့်ရသွားရင်ကောင်းတဲ့ဘဝရောက်သွားတာဘဝကုကံဤမှာကုသကံဥတွေလှုပ်ထားပြီးဒီအကုသကံကအခွင့်ရသွားရင်လည်းပဲဒုက္ခိဘုံရောက်သွားတတ်သေးတယ်သူက မြတ်စွာဘုရားကတော့အလုံးချုပ်ငုံပြီးတော့ဘယ်လိုခေါ်တော့ဆို
Sate, Langilete, Dogati, Badigankar. You know, Lobari, Lamutare, say, Dodari, Lamuni, say, Mohari, Lamuni, say, Nesolushi, eh? Dogri Bongo, Yapu, Mulensiashi, eh? Dubyard. Sate, without the Dogati, Badigankar. They can even say, and they are chilling, needy, chilling Ezra, that I say, deep in needy. Count it good to be my say, Ari, she needy, so that change. Say, chilling, needy, chain, lima. This one dollar she ain't got a duty going out to her head, to be your. Error, say, chilling, move, magician, moose, they can name up, but do them up. Chutin biro somsha pilu miya, miya naim. Ete shu jaro, kudu kamuri lukta dole tiga ni ma yoga virna dhanga pjemi thana ni khanza ya lu. Tu yoga virna gu, kusite ane biro, chon lwa pi. Mi thana iso mishi u solution. Say him, I'm a jib and absent day. I don't pay a legion, so we have you. Yoga with an aboma, draw that trataro. Pusu de Boguri boma, draw that trataro. But jib and absent her, Rosa Lucy. Boa, things on the end. Hello, Mobene. Diganima, E. Chanyane. Chijin Nana, Gaya, I am you beat a teeth, Alushi, and a god the gribble yard on it. Taga, Purus in the year, Nitane, Dejabo, Yolumiana, Nitata Kupo. Dejabo, Yolumiana, Usoro. This in Buama, go say you, Gonevego, New Gain Tabo, Lord. No, inclination, the corner, Seku, Gudubeku, Nyonia, Gone Seku. Ani, we say, good dreamia, Mala. Midabe, Midaba, now, if you see. Come on, I own the coup, which you say, Domo go loaded kudu, go saudi get at the la. Go agure, kudu gamuted coup. Send that drink on nebu. I own new nebu, so legion is a good lota. Any legion near Yasa, talk with Chilla Mapit. Damo legion is, or a Gabatan Jimshin, legion no yare. Diga, Governor Tavido, Legion no yare. Andi, eh? Twin Legion, Avian, Legion no yare. Magone, Dwee, whom driven it. Good old Gamut in it, Dwee beat on need a legion to cook. So other go go, DNA, Avadila, don't the law. Go go send on it. The Kujin, the Kujin. DNA, Banadi, but I low in law. Adi, not done, I low in law. Lonely, so he said, I'm a genu, one dog moody, shall now do him. Go, go. Lonely, she beat up. One dog on low up, let's say. Tigging, I bet that warm up, but that food, that job. Shanna Bogo, chin, a chingo, tigging, I'm in a chin, I baby, to say, I'm a wonderful lord. Yes, of young, I did ego. Without who bothered that dog, my hobby, Tarashi. Tini, not need a Yana Bogori, the other bam. Be did that Wagoma Matapu, Aleve, Tini, Yana Bogori, Chengu Chia, baby. Adi Nada, Yana Bogori, had to be a busigo. May you that is in a Majubu, Ale Tini, Adi Nada, now shall our baby look. She knew one that it, said Diddy, Pinibu. And I go, Lee Jim, Yamia, Lot Halushi. They are Nijam Yazwa, talk with him, I said, they won't know. Though they are even low, but do the same good me in Nepal. But we know those are better. Parnet, they may swallow them, they know me, but do they may swallow them deep. Tajamo, go say, they go, Yoga, we are not sure they come. The yo-yo change on my yoga will not if she dare come. Block can I see that yoga will not be seen. Yoga will not be my below the water, the less good leeching mood, leeching time.
ရသဗျာကတော့စိတ်ကိုအဓိကထားပြီးတော့ဟောတာဖြစ်သွားကြောင်းစိတ်ရဲ့လေးချင်မှုဟာရေးပါတယ်သို့တော်လည်းဒီလူတွေမှာကုသကောင်းမှုရှိလာလို့ရှင်အဲ့ဒီကုသကောင်းမှုတွေကလည်းပဲတေကနိမှာမိမောသွားတယ်ဘာကိုမှတတိမြတော့ဘူးဆိုတဲ့အချိန်မှာလည်းပဲအိမ်မက်မဲ့တို့ဝင်လာနိုင်တယ်ပေါ့ကိုလို့တာတွေကအိမ်မက်မဲ့တို့ဝင်လာနိုင်ဝင်လာလို့ရှင်ကောင်းတဲ့အရာတွေအိမ်မက်မဲ့လိုက်လို့ အိမ်မက်မဲ့တို့ကောင်းတဲ့အရာတွေကိုတွေးပြီးစိတ်ထဲမှာကြည်နူးနေရင်ကောင်းတဲ့ဘုံရောက်သွားနိုင်သေးတာပဲ။တော့ဘုရုရှင်ဘုရားဆိုတာဖះအလောင်းတော်မှာပဲခွေးဖြစ်လိုက်ရ၊တွားဖြစ်လိုက်ရနဲ့ဒီလိုမျိုးနဲ့ကြုံသေးတာပေါ့နော်။ဘဝတိုင်းမှာဆိုတော့ရှင်မြတ်တော်နဲ့ဒီကိရိတာအာသောမကင်းသေးတဲ့ပုဂ္ဂိုလ်တွေကဘဝရဲ့ဒုက္ခထံကိုတော့ခံရမှာပဲဖြစ်တယ်ပေါ့။ တော့သို့သောတခါတခါကုသကောင်းမှုတွေရဲ့အကျိုးပေးမှုကြောင့်လူတယောက်ဟာအပေကိုမရောက်တော့ပဲနဲ့ကောင်းတဲ့သူတွေဘုံတွေတဘုံကနေတဘုံရောက်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့တော့အရေးကြီးဆုံးကတော့ကုသိုလ်လေးကိုဖြူစင်းနေအောင်မေတ္တာဘာဝနာနဲ့နေမယ်သို့မဟုတ်ကမ္မထာအထောက်ပြီးတော့နေမယ် ပါဝင်ကျင်အပုဂ္ဂိုလ်ဘောအပြစ်မြင်ခြင်းအပြစ်တင်ခြင်းဆိုတာကိုမစင်တာပဲနဲ့ကိုယ်စိတ်လေးကိုပဲကိုကြည့်မယ်သူများကိုမကြည့်ဘူးကိုယ်စိတ်လေးကိုကြည့်ပြီးကိုယ်စိတ်လေးမှာဘာတွေဖြစ်နေတယ်ဆိုတာကိုယ်ကိုသိတယ်အမတ္တတိကလေးနဲ့တတိသမစဉ္ညာလို့ခေါ်တယ် mindfulness နဲ့ comprehension အဲ့ဒီ၄ခြင်းကလေးလောက်တာပဲနေမယ်ဆိုလို့ရှိရင်အားဆိုအစဉ်ပြေးလာမှာဖြစ်တယ်ပေါ့နော် တဏှာဆိုတာဟာအာယုန်နဲ့စိတ်ကိလေသာတွေမကင်းသေးတဲ့ပုဂ္ဂိုလ်ပုရုဇဉ်ပုဂ္ဂိုလ်ကြီးဆိုတာအလုံးဖြစ်နိုင်တာပဲသို့သောမြတ်စွာဘုရားကဒီအကုသိုလ်ကံအကြောင်းကိုလည်းဟောထားတယ်ကုသိုလ်ကံအကြောင်းကိုဟောထားတယ် ယေဆုဗျာဟောဖို့ဟောနေရပါဏာတိပါတော်နေရယသံဝတ္တနိကောတိရိစ္ဆာနသံဝတ္တနိကောပေတသံဝတ္တနိကောပါဏာတိပါတာဆိုတဲ့အကုသိုလ်ကံဒီငရဲဘုံမှာဖြစ်စေနိုင်တယ်ဖြစ်ရမယ်လို့ဟောတာမဟုတ်ဖြစ်စေနိုင်တယ်လို့ပြောတာဖြစ်ချင်မှလည်းဖြစ်တယ်ဖြစ်ချင်မှဖြစ်တယ်ဆိုတာတခြားအကြောင်းတွေရှိသေးတယ်လို့ဆိုလို့တယ် ဆိုတော့ရှင်အင်္ဂုလိမာလာရှားစွင်လူဆိုးကြီးလို့ပြောမှာပေါ့လူပေါင်းများစွာတပ်ဖြတ်လာတယ်သို့သောမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာတရားဓမ္မကျင့်ကြံကြိုးကိုအားထုတ်တော့အလွန်အားကောင်းတဲ့ရန်တမဲဆိုတဲ့ကုသိုလ်ရလိုက်တဲ့အခါမှာဒီသူလုပ်ခဲ့တဲ့အကုသိုလ်ကံတွေက ခဲနဲ့ပေါက်ခံရတာတို့ဒုံနဲ့ပြစ်ခံရတာတို့ဆိုတာတော့ပဲခံလိုက်ရပြီးတော့ငရဲတော့မကြတော့ဘူးသူအဲ့ဒါကိုမြတ်စွာဘုရားဘယ်လိုရှင်းပြတော့ဆိုယတ္တပပံကတံကမ္မံကုသလေနပိဋိယတိလှုပ်ထားတဲ့မကောင်းမှုအကုသိုလ်ကံကိုတဲ့အင်းအားကောင်းတဲ့ကုသိုလ်ကပိတ်ဆို့ပလိုက်တယ်လို့ပြောတယ်အဲ့လိုဟာလည်းရှိတယ်ပေါ့နော်ပိတ်ဆို့ပလိုက်တော့တော့ဘဝဆိုတာမရှိတော့ဘူးမရှိတော့သေးတဲ့အတွက်ကြောင
ကုသကံအကုသကံအကုသကံဆိုတဲ့အဖြူမဲကမြေရန်ဆင်တွဲပြီးတော့ရှိနေတယ်ရှိနေတဲ့ကမှာအကုသကံအလှည့်ကြုံသွားရင်တော့အကုသကံအကျိုးပေးမှာပဲ ကုသကံအလှည့်ကြုံသွားရင်ကုသကံအကျိုးပေးတာဒါရေပုံရတဘောကတော့အဲ့လိုနေတယ်မြတ်စွာဘုရားကဟောတယ်ဒီမဟာနာမင်းကြီးကိုခေါ်တဲ့အခါမှာမဟာနာမဆိုတာဖျားတဲ့တလားနှစ်လလောက်ပဲချီးတယ်ဖျားရဲ့အကိုတဝန်းကွဲလို့ပြောမှာပေါ့တလားနှစ်လပဲသူချီးတယ်အဲ့ဒီမဟာနာမမင်းကမြတ်စွာဘုရားကိုလျှောက်တယ် တပည့်တော်ရှင်ဘုရားစီတရားဓမ္မနာပြီးတော့ကပိလုမြို့တဲကိုညနေအခါမြို့တဲဝင်သွားတဲ့အခါမှာတဲ့လွတ်လာတဲ့ဆင်းရဲလွတ်လာတဲ့မြင်းရဲเนาะထိမရတဲ့ယထာ
Luzo do sore. Yanisa, a bochins or moo you lare ludi. I don't have any way in it. The widow, yes of Yago, I am a bunim, the Yagule, I am a bunim. Bangaule, I am a bunim, any chamber. Good night, yes, I do it, yare, and the ego way, I am a bubido. Sit that day, and you may depth here. Hold up, da. Uruzin, yes, yes, I do it, maybe, so they come. Piadi and Danga, I am bunim, so I'm she would. Any chamber, those widows send on me dead. A good young auntie, do I eat a babble young domala? Do send that one. Divert to a not the Karagam Shabida, don't ever send long dobby. I don't send that at all. My little, I'll go to Pshit out, I chill. Draw up shed day, Majavan Napshit day, chow day, so in that draw up shed out. Any chain name young auntie, do I have been a name laid to be a send on me by this, yes of ya. Baba yi mahanama, baba yi mahanama, me mechawane, mesoe mane. Mema tadane, tomwantare, sidi, tilane, tomwantare, sidi, tadine, tomwantare, sidi, wiyane, tomwantare, sidi, lichintare, sidi, shiwate. Eri sidi, a bow sweating doma, uba mame, toba o you. She read my milk beetle, toba o, quail I lotion. O jangue de ado, oyodoma. Toba de ado, ye mena, ye mo, bodella mave, toba ye de milu miabu. I don't know where go yet, legend had a gonna say de ado, gone it, and eat had a good yazi mave. That's a bit, I look hot at thought, she. Da, the wa watch out, eh? A good do net, lather and do it. O query arrow, outswept on my teacher. Top and net, lather and do the kuduri arrow, bordella mave, call your view. Error, eh, up ya any medal so do the book. Eh, up ya any lotion, go a kudu, miamia load halosin, miamia load the kudu at 9 domave daro. To the so do the book. Eh, a ku, got a mouser, material, eh, kudu gomuri load. Look me. I could not so much yell there, Kama. Thou would him, you ma. Ute, sir, so that Bonam, you might love your pit. Bonam, you pit there, Kama. Through ye, Tondans and I, ya, Bonadiha. Then Lisa Shinition, in Omobuau. We are Jenny with the yard. Lisa Shinit, the yard. They beat a number that lizard shinny beam in on view with yard through. Though lizard shinny tea, we are jenny with the letter, we are jam on my pecan cat. We are barago tea, omian boy of daddy. Edelu, omian boy of the beat a number. Do rather not bar a bar on solution. Sagar cheat in bury near my do rather not bar. Nina Konya, sorry. Debate load how do other than bar a little sort. Waker, he got guitar. Sanjay was out pure. A do good night on Bjorn and a loom shoe. Do a night. Night on Bjorn and a loom shoe. At a loo, do a. What on it, but the way you do a night you beat up. Say, are you lonely there, Chima? That's why I go, not in the tea, a pin, I do, sit on John, let him move, use a chap way. Saying Jimba, yes of Yahoo, doubt you, pin like it. A pin at a poema. Cana chicheswa. Mute, mute, daria, oh, don't let you so jolly. Sit on John, use a chap way, you might. Doubt him, you are duty, miyazu, yaw chat. A true sample. Korma Buddha, Jala, Sureka, Bada Way, Buddha, Bada, Hodu, Aloha, Susan, and Yoshi Najat, any chamber, yes of Yat, dear horror. Dear horror, come and do the watch out. Watch out, Jenna, Dradiari, Chilalu. Dear will be a kind, yes of Yahoo shouted, Vido, think I will be a Sivan or so. Yes of Yah, Nana Shide, Yanuva, okay, do, then I will be like Bahalu. Kindly, every young
Then go with that come. Sanchavi saying, Gamatan would then be it. Pagamatan knows or Gagada the decomta. Sanchari Gongye Araso. Some in winning chidele de toa a ye, Kanaguma, Yasine miare a yaria. They just send a jiroshi. Ludi has a bingo, lap the enemy mess of being a sasso yourself work on it. ညခုံးမွေးတို့မြတ်တော်မွေးတို့ဂျိုင်းမွေးတို့စသဖြင့်ဒီအမွေးတွေကိုလူတွေဟာပြင်ဆင်နေကြတော့လဲပဲဒီအမွေးတွေဟာစသောက်တဲ့ပုဂံနဲ့ပါတော့ရင်ဘသူမှတရီမှာမဟုတ်ဘူးအဲ့ဒီသဘောတရားတွေကိုရှင်းပြပြီးတော့ဒီခန္ဓာကိုယ်မှာရှိတဲ့ဆံမင်းမွေးညင်းခြေသက်လက်သက်တွားအေးဆိုတဲ့ယွန်းဆရာဝဲကောင်းတဲ့သဘောကိုဆင်ញင်စဉ်းစားခိုင်းပြီးတော့စမ်းချပြီးတော့ ตาโหต้วยนี่ผู้สิญญ์นี่ผู้ตื่นจาพี่แล้วสัญชาไปสัญชาไปแล้วก็สัญชาลุได้ปี้ยอดีกรรมฐานเนี่ยซ้อนเนี่ยตมาริยะพี่แล้วเตยารุเตยเนี่ยยะตัวได้ปกติอายชื่อยะหันน่ะဖြစ်ตัวแล้วตูเลยเวบวบวะก็ မတက်မတဲ့ယွန်းစပွဲကောင်းတာတွေကိုစဉ်းစားရင်းကနေပြီးအတိညာနေဖြစ်လာပြီးယန္နာဘောရောက်သွားတယ်။ယန္နာဖြစ်သွားတယ်။အဲ့တော့သူယန္နာဖြစ်တဲ့အခါမှာကာတိတိုင်းနယ်ဘက်ကိုထွက်ပြီးတော့သွားနေတယ်။နယ်ဘက်မှာသတင်းသုံးပြီးတော့အတော်လေးကြာတဲ့အခါတောင်ထီမြို့ကိုတစ်ခေါက်ပြန်ရောက်လာ။ပြန်ရောက်လာတော့သူကဆွေကြီးမျိုးကြီးဆိုတော့သူတို့ပြမနာအတိုင်းဝိုင်းဆွေကြီးမျိုးကြီးတွေက ตุลาเรตะเรนจ่าတော့ลาတွေးจ่าတော့ဘောเนาะไอ้ลาတွေးတဲ့အခါမှာသူတို့မေးတယ်မေးခွန်းလေးရရှိတယ်သူ့ကိုမေးကြတယ်ဘာမေးတော့ဆိုတော့ဒီလောကကြီးမှာတဲ့တမနာပြမနာဆိုတဲ့ဘာသာရေးတမားတွေဟာတဲ့တန်တရာမှလွတ်မြောက်ကြောင်း တန်တရားနိုင်စင်ကြယ်စီထက်တဲ့အကျင့်တရားတွေအကြောင်းကိုဟောပြောလို့ရှိကြတယ်ဟောပြောကြတယ်စင်ကြယ်ဘူးဆိုတာသူတို့သိကြိုးစားကြစင်ကြယ်တယ်ဆိုတာဘာလဲလို့ဆိုရင်အခုခေတ်ထီအောင်အိန္ဒိယနိုင်ငံမှာကုလုခေတ်တဲ့အာဟုတုတရားတွေကိုစင်ကြယ်အောင်မလုပ်ရအောင်ဆိုလို့ရှိရင်ရေချိုးရတယ်နော်ရေချိုးတဲ့အခါမှာ ဖဲကုနီနက်ခတ်လို့ခေါ်တယ်တပေါင်းလာပြည့်မှာထွက်တဲ့နက်ခတ်နဲ့ရှင်ပြီးတော့ခရာဆိုတဲ့မြေကြီးမှာချိုးကြတယ်အဲ့ဒီလိုမြေကြီးမှာချိုးတယ်ဒီကနေ့ခေတ်ထီအောင်ဗာရဏသီကဂင်းကမြေကိုချိုးကြတာလူတန်းမောင်များစွာဘာအတွက်ရေချိုးတာတုံးဆိုတနစ်တာလုတ်ခဲ့တယ်မကောင်းဘူးအကုသိုလ်တွေကိုဒီရေကတန့်စင်စေတယ်ဆိုတဲ့ယုံကြည်ခြင်းနဲ့လုပ်ထားပဲအလကားချိုးရမဟုတ်နေ့စဉ်ချိုးနေတဲ့ရေချိ
ရှင်ကြည်ယူဆရတဲ့ပုဂ္ဂိုလ်တွေကအများကြီးရှိတယ်။တခြားနေ့နဲ့ဒီအဂုတုတွေကတန်ရှင်းစင်ကြတယ်ဆိုကွန်ဖက်ရှင်လုပ်ထားတယ်လို့တချို့ဘာသာတွေမှာဆိုရင်ဘုရားသခင်ကိုကွန်ဖက်ရှင်လုပ်လိုက်တယ်ဒူးထောက်ပြီးတောင်းပန်လိုက်တယ်ဆိုရင်လည်းအပြစ်ကလွတ်တယ်လို့ယူဆပြီးလုပ်နေကြတာရှိတယ်ပေါ့နော်။အဲ့တော့တန်မြတ်မှာကုတ္တနာမှာဆွေးညိနေတဲ့အဂုတုတရားတွေကို တန်ရှင်းစင်ကြောင့်လုတ်တဲ့နီးတွေအမျိုးမျိုးဟောကြတယ်တယောက်နဲ့တယောက်မတူဘူးတဲ့အဲ့တော့သူတို့မေးချင်တဲ့မေးခွန်းကဘသူတွေဟောပြောတဲ့စင်ကြဲတဲ့နီးဟာအလုတ်ဖြစ်တယ်တကယ်ပြောတဲ့အတိုင်းဖြစ်သလားတကယ်ပြောတဲ့အတိုင်းအလုတ်ဖြစ်သလားနေရနီးကဆိုစကလုံးပြောနေရနီးကောဆိုထုတ်ဆောင်တတ်တယ် တကယ်လို့ရင်အဟုတ်ဖြစ်တယ်ဆိုတဲ့အမျိုးပြောတယ်။တချို့ကအတန်သာကြားတာလေတကယ်ဖြစ်တာမှမဟုတ်တာ။အတန်အနေနဲ့တော့ဘာဖြစ်တယ်ညာဖြစ်တယ်ပြောတကယ်ရောဖြစ်ခဲ့လား။အဲတကယ်ဖြစ်တယ်ဆိုတာကိုနေရနေ့ကလို့ခေါ်တယ်။ဘသူတွေဟောပြောတဲ့ယူဝါဒဟာတကယ်လို့ရင်အဟုတ်ဖြစ်တယ်လေ။ဒီမေကုံကိုမေးတာ။ဒီမေကုံကိုသူတို့မေးတယ်။မေးပြီးတော့ဘယ်လိုလုပ်မှ တန်တရာကတန်တရာထဲမှာမကောင်းမှုအကုသိုလ်တွေကစင်ကြယ်ပြီးတော့ဆင်းရဲဒုက္ခကလွတ်နိုင်တယ်လေ။ဘေဝါဒဟာအလုတ်ဖြစ်တယ်လေ။
ဘယ်လိုလုံးမှတန်လျာဟောကလွတ်နိုင်တယ်လဲဆိုဒီမိဂုံးကိုအထိကထားမိတော့အဲ့ဒီမိဂုံးကိုဖြည့်တဲ့အနေနဲ့သူ့ရဲ့ဆွေတွေမျိုးတွေမိတ်ဆွေတင်ဟာတွေကိုဖြည့်ဆိုခဲ့တာပဲဖြစ်တယ်အဲ့ဒီသူ့ရဲ့ဖြည့်ဆိုချက်တွေကိုပဲမှတ်တမ်းတင်ထားပြီးတော့အမတ်တရားစကားဖြစ်နာယူချာဖြစ်တယ်ဘသူဖြည့်တာလေးတွေကတော့ ยัสสวะยะเยตาธนาโรมาตะเกจิ่นไลน่าจิ่นตองมาเมจิ่นเซนนี่กูเวเปาะสุตัวดาဖြစ်တယ်အဲ့တော့နံပါတ်1ကပါတော့ဆိုရင်วิสาเนยะตะกันอัตถังอะเยจีซုံးอ่ะนံပါတ်1ကပါတော့ဆိုရင်กูลุ้ดเนี่ยลุ้ดตะคูอ่ะกูอะตัวอโจ้ရှိดล่ะอโจ้ไม่ရှိหูล่ะสว่าติบ่ลุ้ดดิถ้าอะเยจีซုံးมั้ย ဘာကြောင့်လို့ဆိုရင်တချို့ကကိုယ့်အကျိုးရှိတယ်ထင်ပြီးတော့လုံးတကယ်အကျိုးမရှိဘူးအကျိုးမဲ့ဖြစ်ကုန်ဥမာမဲဟိုထင်ရှားတာတခုပြောမယ်ဆိုရင်အရက်တောက်တဲ့လူဆိုတော့ဘူးရစီဘသုံးတဲ့လူတို့အရက်တောက်တဲ့လူပျော်တယ်ဆိုတဲ့အကျိုးကိုရမယ်လို့ထင်ပြီးတော့လုံးတာတကယ်တမ်းပျော်ရလားလို့ဆိုတော့နောက်ပိုင်းမှာဘယ်ပျော်ရတော့မှာတော့နော်အမြဲတမ်းပျော်ရမှာမဟုတ်တော့သူကတော့ပျော်ခြင်းလို့လုပ်တာ ပြောဖို့အတွက်လုပ်တာတကယ်ပြောခြင်းဆိုတဲ့အကျိုးကျေးဇူးကိုသူတကယ်ထောက်ရရသလားဆိုမရဘူးပြီးတော့ကိုယ့်အတွက်ရောတကယ်ကောင်းကျိုးချမ်းသာတွေကိုပေးနိုင်သလားလူတွေကပေးနိုင်တဲ့ထင်ပြီးတော့လုံးချတာအဲ့ဒါကြောင့်မို့ကိုယ့်အတွက်အကျိုးရှိသလားအကျိုးမရှိဘူးလားဆိုတာကိုကြွယ်ကြွယ်ပြပြသိရှိနားလည်အောင်စူးစမ်းရမယ်တဲ့နံပါတ်1ကကိုဘဝကိုဘယ်အလုတ်က ဘဝမှာကောင်းကျိုးချမ်းသာရနိုင်တယ်ဘယ်အလုတ်ကကောင်းကျိုးချမ်းသာမရနိုင်ဘူးလဲဆိုတဲ့ဝိသနေယတကံအထံအလုတ်ကိစ္စနဲ့ပတ်သက်ပြီးတော့တည်တည်ချာချာအသိဉာဏ်နဲ့စဉ်းစားရမယ်တဲ့ဒါနံပါတ်1နံပါတ်2ကဘာလို့ဆိုအဝါလောကီယပါဝစနံမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့စကားဘာသာတရားတွေကိုမျိုးမျိုးဟောပြောကြတယ် ကောရမမြတ်စွာဘုရားဟောထားတဲ့တရားတော်တွေကိုကြည့်ပါဝေစနာဆိုတဲ့မြင့်မြတ်တဲ့စကားတော်တွေကိုတည်တည်ချာချာလေးလာဖတ်ရှုကြည့်ပါတည်တည်ချာချာလေးလာဖတ်ရှုကြည့်ပါအဲ့လိုလေးလာဖတ်ရှုကြည့်ပြီးတော့ယင်စစ်ထအတ္တပတိရူပံတမေညာအစ္စုပံကတ္တတာကိုယ့်ရဲ့နှလုံးထဲမှာ ကိလေသာအတ္တဝါတွေခင်းမှုဆိုတဲ့အနေထားတစ်ခုဘာသာတရားတစ်ခုကိုလိုက်နာကျင့်သုံးတဲ့အခါမှာကိုယ့်အတွက်ဘယ်ဟာအကျိုးရှိဆုံးလဲဆိုတာကိုသိရှိဖို့လိုအပ်ပါတယ်ဒီအချက်၃ချက်ပဲသူကပြောလိုက်တယ်အဲ့တော့ကိုယ့်အကျိုးရှိမရှိသိအောင်စူးစမ်းမြတ်စွာဘုရားဟောတာတဲ့တရားတော်တွေကိုသိချလေ့လာကြည့်ပြီးတဲ့အခါမှာကိုယ့်အတွက်တကယ်ကို အကျိုးရှိမဲ့အရာတစ်ခုလုပ်ပါလို့သူတို့ဆိုလို့ရပေါ့အဲ့တော့ကိုယ့်အတွက်အကျိုးရှိမဲ့အလုပ်ကိုလုပ်လို့ရဟန်းဘဝကူပြောင်းပြီးတော့ရဟန်းဘဝမှာတရားဓမ္မကျင့်မယ်ဆိုရင်အဲ့ကိုယ့်အတွက်အကျိုးရှိတဲ့အလုပ်တန်တရားထဲမှာဟိုကောင်းကျိုးချမ်းသာတွေကိုရရှိနိုင်တဲ့အလုပ်တွေလုပ်တော့မယ်ဆိုလို့ရှင်နံပါတ်1ကစပြောတယ် အရေးကြီးဆုံးကဘာလို့ဆိုရင်မိတ္တံဣဒ္ဓဆကလျာဏံလမ်းညွန်ပြတ်နိုင်တဲ့မိကောင်းဆွေကောင်းအရေးကြီးတယ်နံပါတ်1လောကမှာလူတွေကဒီကိုယ်ကိုယ်တိုင်သိနိုင်စွာမရှိဘူးဘယ်ဟာအမှန်တရားလဲဆိုတာသိနိုင်စွာမရှိဘူးအမှန်တရားကိုကြားကြနာနာဖော်ထုတ်ဟောပြောနိုင်တဲ့ပုဂ္ဂိုလ်ကမိတ်ဆွေပဲဥပမာမေဘုရားဘာသာတွေအတွက်ဆိုလို့ရှိရင်ဘုရားမြတ်စွာဟာ ဘုရားဘာသာဝင်တွေအတွက်အကောင်းဆုံးမိတ်ဆွေပဲအကောင်းဆုံးမိတ်ဆွေပဲเนาะဘာလို့အကောင်းဆုံးမိတ်ဆွေလို့ပြောတော့ဆိုသူရဲ့လမ်းညွှန်မှုတွေဟာအလုံးအတွက်မှားသွားပြီးဒုက္ခရောက်တဲ့လမ်းညွှန်ချက်တစ်ခုမှမရှိဘူးတစ်ခုမှမရှိဘူးမှန်တရားကိုလမ်းညွှန်ထားတာဖြစ်တော့ကြောင့်အကောင်းဆုံးမိတ်ဆွေလို့ပြောလို့ရတယ်ကလျာဏမိတ်တာလို့ခေါ်တယ်အဲ့တော့နံပါတ်1ကကလျာဏမိတ်တာမြတ်စွာဘုရား မရှိတော့တဲ့နောက်မှာမြတ်စွာဘုရားရဲ့တရားကိုအမှန်ကန်ဟောပြောနိုင်တဲ့ပုဂ္ဂိုလ်လမ်းညွန်ပေးနိုင်တဲ့ပုဂ္ဂိုလ်လမ်းတွဲညွန်လိုက်ရင်လည်းသူဟာဒုက္ခရောက်တာပဲလေ
Tamu, Manganella, who knew Yan and Ebukuha, Galeana Mesu do Corre. Tida the Nado, my Galeana Mesu Surago. Shall on Shabby. Eddie Bogu, yes, somewhere over Rago Natama. Lusura di Nat Hong Mu, Janyam Yashi Muma, Machi Wusu, and Totten Nights on Machi. Tipping case I'm machine. See why a jambi is where he can't hard, Mala. A jambi can't hard, Palolo, a jambi rebuku, I see. Through a lanyon jetty, kite line you, you are. Tajamu, Daniaoga, Luchiness, yeah. T. Begon swing on ye, kite line hand, they eat cheated ball. Manganet lanyon jepsipul. The luego, young line lucian to Kayapa. Tajamu, gong gong, young bian and it, begon swing on. Sikapa, no salute. Be my lonely. Take a wibula, the madana. Kuchin diago, can you be Kaimat Saudi bar? Logama, Kuchin dia, Magone, Bogu diaha. Tuchare, Dina, Yavu, some chenamu. Dajamu, Kuchin dia gong. Gong lare, Kuchin dia de ku, ku, lekan chindoam, and the salute. The Madia be consa, can you something about it? Could they have line up a bed of your away, man? Could you in the answer, Lucica, man? Morality said, the Lucica. Eric could you in the Ago Dissica and I never made can you something? No? Could I have something that a shabati lad to have you? Could you in the Ago? This is name, yeah, Daman Abbe Abati lad, can you something? Era gojen diao kai sauti mube. Now the area pire ka balawa mleso. Tautu dasa garuna. Kuliza re seadmari ye saka. Kuliza yudhidaite pugu ye saka rego. Bhave pyo pyo na ja lure se shire. Umame teya na lure se shire. Tijene se de shire. Sabi Pashu de Lila, did the worry of Yora, no? Don't do that, sir. Pau Yora, also. Not on Lude Sanda. Not on Lude Sanda, she meant not on. Not on Lude Sanda machine, Namtong. What made the away lares, sir? The Anagine Sanda, she do larally. Najine Sanda, ye chisomandos. Najine sana, teaching it sana, touching it sana. Sapade surale sare ma bari taro, teaching it sana. Eri sana siya medu sulure. Gone away, my gone sana risha. Eri acheha, eta, the manata bidiruban. Kiritan ye on chinne, semigo yantavi. Erlo low up shoe semi, pagadi and eat hago. Xiaoxi Dware Sikliha Lumyao de Sipepsitipo Pia Lumauta Runzun Gilida Adwari and Lumyauta Gilida Adwari Lumyao di Dwejong Pia Ayungama do Dono Chauchazi Mamohu No T Logaramo Namian and Jankai di Saitazo Malumyao di Re Seha Lusham Hawe Malumyao di Re Seha T Bane Uma Durozo Mondaini Dakadeka Maslusha Yin Yain did a tipin Lue ໂດຍມຽວແດ່ເສດຊີແດ່ປົກກະຈະລະຈောက်ຕອງຍີດູຈັ່ງໄຂດວາບີ້ພະຍາລະແດ່ມົ່ງໄດ້ແມ່ຜິດຜິດຕູກະລົງວ່າຕົດໆບໍ່ຫຼົ້ຜູ້ຈັ່ງໄຂໄດ້ບີ້ຍັງຍັງດວາລະບໍ່ຊິເດອັນນັ້ນລູເສດຫາກິລິດາອະດວາລີຍາລົດຕໍ່ລູຊິຍິນລົງວ່າຕິນຍິນຕິມັດປີລະດວາບີ້ເອີ້ອີ່ອະເສຫາອະກອງຊົງເສັມປີຕັນຕະຍາມາອະສິນເຈຊົງອະສິນຜິດແດ່ນດູຕູ້ຍ ဆွေတွေမျိုးတွေမေတ္တင်္ဃတွေကိုခုလိုကောဓမမထေရခေါ်မျောခဲ့တာပဲဖြစ်တယ်ဒီဝါရဟာအကောင်းဆုံးပဲဒီလမ်းစဉ်ဟာအကောင်းဆုံးပဲလို့သူတို့ရဲ့မိဂုံးကိုဖြေဆိုလိုက်တော့အလုံးဟာအမတ်တရားကိုသိရှိပြီးတဲ့နောက်မှာယဘုရားဟောကြားတဲ့ချင်းစဉ်အတိုင်းလိုက်နာချင်းသုံးမှုဆေအားတွေထက်ပြီးကျင့်ကြံကြိုးကိုအားထုတ်ကြတယ်တရားချစ်ခင်သူတို့ရှင်ပရိသတ်ပေါင်းတို့ ယဘုရားရဲ့ဆုံးမတိုင်းနောက်ဆုံးအဆင့်ဖြစ်တဲ့လွတ်မြောက်တဲ့စိတ်ဓာတ်ရရှိဖို့အတွက်
Lanyang beat her a chinsin in that pillow. Not so. Ah, Dreda Murio, a bit shame, Lumio de Seta, Yashio. Today we chose our Atoja Mapsidelo, Cozy Cozy, the D Tavi, chose our Ato Nanya Vase Kundari. Mida Boya, ah, Tadawa Miaswa. Piyangwa Chanda Javazi Tadwa Miaswa Piyangwa Chanda Javazi Midayi Jan Yungapshan Vinyan Javazi Midai Jam, Tung Apsham, Injan Javazi, Teshi Jamma, Sichanda, Buya Sanda Bivazi, Holanda Dukha Pingesa, Midabuni Indu Dingama, Manodra di Davidam Bawayan du Duganaga Midabone du Dingama Subambo Amidada who yam you bowing, Willamini Yonisha Yon Bonsumia Jinya Davidan Jimmy Odon, Nozumiazo that Wadui Manodra di Mimia Chusin, Echilin, the Yizin Pitins in the Lodi Hudo Ye Aye Adrenai. Dukkha bingasa sintaura imya jita daya puenlan chanda dukkha dihudo kumudra javanudi Polanda wanda shwe miu omong lulie jinyu wae jong pupuenya gongdi phibe Dukkha naka liang li de yoshe timbyan piti dihudo yananudi Pawayan dukkong swamadvi chainlain vi nija vase gongdadi ชินเพยาชินเพยาญาติวิโดโดติญาติโดโดติธัมมะอติญญังธัมมะอติญญังยาสิมะตาลิยาสิมะตาลิเนบัญชันตาโกเนบัญชันตาโกธัมมะอติญญังธัมมะอติญญังยาสิเตยังยาสิเตยังชีตัญญะเลยะชีตัญญะเลยะ มาตะเป็นมาตะเป็นชินเจ็บบาชินเจ็บบาปุโลจะอยู่ปุโลจะอยู่ธรรมดานาธรรมดานาธรรมดานาเตยอลุโรโกเตยอลุโรโกเตยดุจะบากุอีเตยดุจะบากุอีญาโดญะกุญาโดญะกุโยติลิเมสวาโยติเมสวาธรรมดาตา อายุธาเลยอายุธาเลยอาจาจะบากุอีอาจาจะบากุอีอาตมะกุอาตมะวุฒุสุสุรุภิญสุสุรุภิญปุโสจะบากุอีปุโสจะบากุอีตะนิยะคุอะทุปิโลจายะตอปะยาหอยะจิน ธรรมดีตนาธรรมดีตนาเตยานายะจินธรรมดีตนาเตยาโดโกเตยาโดโกปุโสยะจินปุโสยะจินธรรมปูชาธรรมปูชาสุตุสีรณาสุตุสีรณาสัพพยาโดติสัพพยาโดติโลกขะขะเตโลกขะขะเต นิพพานอิอจองทอบังสิบาสีตาสิบาสีตาสิพยาอิกามุอิอิกามุอิอโพภากะโกอโพภากะโกอมิยะภาอมิยะภา
ဘာသူကဘာသာဘာသူကဘာသာညဗျမညဗျမတတဝမြတို့အားတတဝမြတို့အားညအမြဝိင္ခပါကုန်၏ဝိင္ခပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်၏ဖြစ်၍ကိုစိတ်နှစ်ဖြာကိုစိတ်နှစ်ဖြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်း ယရနာသုဘဥထိတ်ထား၍သီလဂုံတမာတိဂုံပညာဂုံဓမ္မဂုံတို့ဖြင့်ပြည့်စုံတော်မူသောအနန္တအကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးအားယခုပူဇော်ဖူးမြော်မှလျော့တဖန်ကရောကြရအောင်ခမညာဩကာသဩကာသဩကာသကာယ ဘိက္ခုအပိဓုဟုရောက်ပါစေခြင်းအကျိုးမှာပထမဒုတိယတတိယတကြိနှစ်ကြိသုံးကြိမြောက်ဖရာယရနာတရားယရနာတံဃာယရနာယရနာမြတ်သုံးပါးဟုအယူအသိအလေးအမြတ်သက်သေမှုရေး ဘုရားဘုရားမန္တေယဘဒောပါဤအရှင်ဘုရားသဗ္ဗိတိယဝိဝိဇ္ဇန္တုသောကောရောဂောဝိနတတုမာတိဘဝံတွန္တရာယသုခိရိကာယုကောဘဝအဘိဝါဒနာသီလိတနိသံဝုဒ္ဓပစာယိနောသတ္တာရောဓမ္မဝတ္တန္တိအာယုဝနောဒုက္ခံပလံဘေးရေဆုနဲ့ပြရပါလို့အရှင်မြတ်ဘုရား